ဒီဘိုးချုပ်ခန့်ပွဲကြီးလှုပ်ဖို့ကိုသူတို့မှာမရှိတဲ့စစ်သားတွေကိုမလောက်ခင်လာပိုင်းအလိုတွေကတင်တန်းနေအတင်းအဓမ္မပေးနေရတာလက်ကျင်ခံနေပေးနေရတာအဲ့လက်ကျင်ခံပေးတော့မှပါလဲပဲဒိုင်ယာရီရအနာတရားတွေဖြစ်ပြီးတေကြတဲ့သူတွေရှိတယ်တကယ်ဘိုးချုပ်ခန့်ပွဲကြီးမရောက်လိုက်အရှိမလှုပ်တော့လဲပဲလေကြီးကျိုးပြတ်ကြပြီးတေတယ်ဆိုတော့အဲ့ဒီဗီဒီယိုဖိုင်ထဲမှာဆိုလို့ရှိရင်ကျူကျူလာဆိုရင်မျက်စိပြူမျက်နှာပြူနဲ့သူမဲအောင်လိုက်ကိုတစ်ချက်တောင်ကြည့်လိုက်သေးအမဲအောင်လိုက်တော်တော့ဆောက်ရက်ကွဲပြီအဲ့လိုအထာနဲ့ဟိုမဲအောင်လိုက်ဘေးထဲမှာထိုင်နေတဲ့တခေါမှကျူကျူလာကတော့မှမဲအောင်လိုက်ကိုတစ်ချက်ရှိုးလိုက်သေးတယ်သူတို့မျက်စိပြူမျက်စံပြူနဲ့မျက်နှာတွေပြက်ကုန်တာတိတ်သေးချာချာကိုဒီပွဲကြီးကိုလေ့ကျင့်ပေးထားရတာตาเนี่ยအခုလူတွေဖြစ်တာပြောချင်တာကသူတို့မှာကျွမ်းကျင်စစ်သားတွေမရှိတော့ဘူးဆိုတာအဲ့ဒါဖုံးတို့ပြည်သူတွေကိုဒါသိအောင်ပြလိုက်တာပဲသူတို့မှာကျွမ်းကျင်တကယ်စစ်သားအစ်စ်တွေမရှိတော့တကယ်စစ်သားအစ်စ်တွေကအခုလောက်ဆိုရင်ငရဲပြည်မှာဗျာငရဲပြည်မှာမရှိတော့ဘူးအသေးထွက်တွေကလည်းအများကြီးအရှင်ထွက်တွေကလည်းမသေးမရှင်ထွက်တွေကလည်းအများကြီးကျူကျူလာဆိုမျက်စီပြူမျက်နှာပြူမအားလားဆိုပါဇက်ပါရွဲ့သွားတာအဖိုးဖိုးတို့အဲ့ကြီးရတဲ့ဗီဒီယိုဖိုင်ဆိုရင်နောက်တစ်ခုကဖိုးဖိုးတို့ဒါတိတ်ချီးကျူးစရာကောင်းတာဗောနော်ကောလင်းရဲ့ပကဖအဖွဲဝင်အမျိုးသမီးမဆူဆူကြီးနဲ့မနှင်းစီလှိုင်တို့တို့မိုင်းတယ်လာတဲ့အခါမှာစစ်ကောက်စီရဲ့စစ်ကြောင်းနဲ့တိုးတယ်အဲ့လိုစစ်ကြောင်းနဲ့တိုးတဲ့အချိန်မှာကဲငါတို့ဖမ်းခံလိုက်လို့ရှိရင်လည်းပဲငါတို့အသက်ခံရမယ်ခေါင်းဖြတ်အသက်ခံခြင်းလည်းအသက်ခံရမယ်မီးရှို့အသက်ခံခြင်းလည်းအသက်ခံရမယ်ရိုက်နှက်အသက်ခံခြင်းလည်းအသက်ခံရမယ်အဲ့လိုတော့ငါတို့မသိနိုင်ဘူးငါတို့လက်ထဲမှာပါလာတဲ့ထောက်ခွဲရည်တွေနဲ့ကဲသူတို့လည်းသေငါတို့လည်းသေဆိုပြီးတော့မိုင်းခွဲပလိုက်မယ်ဆိုပြီးတော့မိုင်းခွဲပြီးကိုကိုကိုအဆုံးစီရင်သွားတာဒါတိတ်ချီးကျူးစရာကောင်းတယ်နော်သူတို့အသက်တွေဆိုရင်ဘဘတို့မှန်းကြည့်တာအလွန်ဆုံးရှိ30ကျော်ကြီးပေါ့သူတို့နောက်ထပ်နှစ်ပေါင်းများစွာလူဘဝမှာမိသားစုတွေနဲ့ရှင်သန်နေကြရအောင်ပါဒါပေမဲ့သူတို့ရဲ့အသက်တွေကိုပြဌာန်းမထားဘဲနဲ့သူတို့နိုင်ငံပေါ်မှာဘလောက်ထိစစ်အာဏာရှင်ကိုမုန်းတီးနေသလဲဘလောက်ထိသူတို့အနာဂတ်မြန်မာနိုင်ငံကြီးကိုလွတ်မြောက်စေခြင်းလဲလွတ်လပ်မှုတွေပျော်ရွှင်မှုတွေကိုဖန်တီးပေးခြင်းလဲဆိုတာသူတို့နှလုံးသားတွေကိုဖို့ဖို့တို့ပုံဖော်ကြည့်လို့ရတယ်တိတ်လေးစားစရာကောင်းတယ်တိတ်လေးစားစရာကောင်းတယ်ဒါကြောင့်ဖဖို့တို့အနေနဲ့ PDF တွေကိုအရင်လေးစားတယ်ဖဖို့ခဏခဏပြောနေတဲ့စကား PDF တွေဆိုတာနိုင်ငံတော်အတွက်တိတ်ကျေးဇူးတင်စရာကောင်းတယ်ဘယ်လောက်ထိကျေးဇူးတင်စရာကောင်းလဲဆိုရင်ဖဖို့နည်းနည်းလေးပြောပြမယ်$62ရေရှုံးခဲ့တယ်ဦးနုတို့ UCB လောက်ခဲ့တဲ့69.80ကြားကdollar ရေရှုံးခဲ့တယ် $88ရေရှုံးခဲ့တယ် $92ရေရှုံးခဲ့တယ် $2000ကိုရွှေဝါရောက် dollar ရေရှုံးခဲ့တယ်ဘာဖြစ်လို့အဲ့ဒီ dollar ရေရှုံးခဲ့တာလဲဖဖို့အရင်ကခဏခဏပြောပြတယ်အဲ့ဒီ dollar ရေဒီမှာမရှိတာနှစ်ခုပဲရှိတယ်အဲ့ဒါဘာလဲဆိုရင် PDF နဲ့ internetအဲ့ဒီခေတ်တုန်းကအင်တာနက်မရှိလို့ရှုံးတယ် PDF မရှိလို့ရှုံးတယ်ကျန်တာတွေအကုန်ရှိတယ်ကျန်တာတွေကအခု UNG CRB လို့ပြောတဲ့လူတွေထက်တော့တော်တဲ့သူတွေအများကြီးပဲဘို့လို့62ခုနှစ်တော့ဆိုပညာကိုတကယ်ကိုလမ်းပြန်ထွက်နေအောင်တက်တဲ့ရန်ကုန်တက္ကသိုလ်ကကျောင်းသားတွေအများကြီးရှိတယ်ဦးနုတို့ရှိ
60กว่าเนี่ย80คนเนี่ยจะมาตอแลเนี่ยอู้นูรุสุรุษิเลยแต่ตะเกะกระดิจีดิยังคงตะกุตุจ้องตาดิทีนี้อายุจี40ปีแท้อตาเวสิเดอเนกดอไม่สิอ้ายลูกหลูรอหลูก้องนี่สิเกดาเวบาลุไม่นานเลย80ชิเลดีไดแมะ80ชิรุเลอเมรุรุอู้จ้องเนี่ยหลูรอหลูก้องนี่อะหยังๆๆเวบาลุไม่นานเกดาเล อดีกมานานเกอจ้องนักคู่อ่ะอินเทอร์เน็ตไม่ရှိอ่ะเพราะว่าတော့မျိုးပေါ်ကလူနဲ့တော်တဲ့ကသူနဲ့ဘာမှဆက်သွယ်ရေးမရှိဘူးနိုင်ငံခြားကလူနဲ့မြန်မာပြည်ကလူနဲ့ဘာမှဆက်သွယ်ရေးမရှိဘူးပြည်သူနဲ့အစိုးရနဲ့ဘာဆက်သွယ်ရေးမှာမရှိဘူးဆက်သွယ်စရာဘာအင်တာနက်မှာမရှိတော့ဘယ်သူနဲ့ဘာနဲ့တွားဆက်သွယ်မှာလဲဆက်သွယ်စရာမရှိတော့တော်လည်းကြီးကရှုံးပြီလေနောက်တစ်ခုက PDF ဆိုတာကိုမရှိတာလုံးလုံးမရှိတာတော့မဟုတ်ဘူးရေးစေး ရေတွက်လို့တော်ရတယ်နည်းနည်းလေးပဲရှိတယ်ဘုံအလုံးဆုံးရှိ100-200ပေါ့အဲ့ဒါမပူပါဘူးရှိဒါကြောင့်ဟိုးရခင်ရခင်ဒေါ်လာရေးတွေပါလဲပဲအစိုးရဆိုတာလည်းရှိခဲ့တယ်နိုင်ငံတကာရဲ့ထောက်ခံမှုတွေရှိတယ်ဥရောပ EU ထောက်ခံတယ်ကုလသမဂ္ဂလည်းအခုလိုပဲ American တို့ပြည်သူတို့ပြည်သိန်းတို့လည်းအခုလိုပဲထောက်ခံကြတာပဲကိုညီကြတာပဲဒီဒေါ်လာကြီးပါထူးခြားနေတာကဖော်ပြောတဲ့ Internet နဲ့ PDF တွေအခု PDF တွေကတိမ်းနဲ့ချီပြီးတော့ရှိတာ88 60နှစ်60ကုန်80ဒေါ်လာကြီး90နှစ်ဒေါ်လာမရှိဘူး ဖဘောကိုအန်ယူဂျီရဲ့တရားရေးဝင်ကြီးဦးသိန်းဦးကိုယ်တိုင်ပြောခဲ့တာဦးသိန်းဦးဆိုတာသူက80ဒေါ်လာကြီး90နှစ်ဒေါ်လာကြီးမှာသူကပါခဲ့တယ်အခုအန်ယူဂျီမှာလည်းပဲလက်ရှိတရားရေးဝင်ကြီးအရန်တော်တဲ့ပုံကိုကြီးပဲဖဘောကိုသူပြောခဲ့တယ်ဖဘောကလည်းတပီတော့တို့80ဒေါ်လာကြီး90နှစ်ဒေါ်လာကြီးလောက်တော့ဆိုရင် ဘသူမှလုံးဝလူမရှိဘူးဘသူမှလုံးဝလူမရှိဘူးတောင်းတောင်းမှန်မှန်နဲ့ထိုင်ရှိကိုပြီးတောင်းမှန်တော့လုံးဝသူမရှိဘူးတဲ့ပီဒီအက်တယောက်ရဖို့သူတို့မှဘလို့မှမဖြစ်နိုင်တာအဲ့ဒီခက်ကအခုဘောဘောတို့2021 2022တွေဥတော်လည်းကြီးမှာအမလီပီဒီအက်ဒီပေါ်လုံးလို့ဘောဘောတို့စီမှာပီဒီအက် ထဲဝင်ကျင်လို့ဆိုပြီးနိုင်ငံခြားကနေလာပြောတာကြီးလည်းရှိတယ်။ထိုင်းတို့တောင်ကိုရီးယားတို့မလေးရှားတို့နိုင်ငံခြားကနေလာပြောတာကြီးလည်းရှိတယ်။မြန်မာနိုင်ငံတွေကလည်းပဲ PDF ထဲဝင်ကျင်လို့ပို့ပေးပါဆိုပြီးလာပြောတဲ့သူတွေအများကြီးပဲ။ကိုကတော့တောင်းအောင်မယူနိုင်လို့သူတို့ကိုညှင်းလို့ရတယ်။ဟာငါတို့တဲမှာ PDF မလိုဘူး။ဒီຫນွေဥတော်လိုင်းကြီးမှာ PDF မလိုဘူး။တကယ်လိုနေတာက ပတ်စံထောက်ဖို့လက်နဲ့ခဲရန်ဘာညာတရကာတွေလိုတာ PDF တွေကပေါနေတာပတ်စံမရှိလို့လက်နဲ့မရှိလို့အညာဒေသမှာရှိတဲ့ PDF တွေတချို့ရန်နာကုန်လိုက်ရတယ် PDF မလိုဘူးပတ်စံထောက်ပံ့နိုင်အောင်ကြိုးစားရိတ်ခါတွေထောက်ပံ့နိုင်အောင်ကြိုးစားဒါဆိုရင်ရပြီဘုံဘုံတို့ကအဲ့လိုတောင်ပြောပေးရတယ်ပြောချင်တာက ဟိုအရင်ခက်ကမရှိတဲ့ဟာတွေကအခုခက်မှာပေါ်ပေါ်များများရနေရလူငယ်တွေကစစ်ကြုံပေါ်အောင်မှာမနေကျင်တော့တာဒါကြောင့်ဒီဒေါ်လာကြီးမှာထူးခြားချက်နှစ်ခုကဘာလဲဆိုရင်အင်တာနက်နဲ့ PDF အဲ့ဒါအင်မတန်မှထူးခြားတယ်အဲ့ဒီနှစ်ခုကြောင့်ပဲဒီနေဦးဒေါ်လာကြီးကအောင်မြင်နေတာအယူကြီးအစိုးရပုံစံဒီစီအဘေးပုံစံတွေဟိုအရင်ကလည်းရှိခဲ့ပြီးပြီ ရှုံးတာပဲရှုံးတာဒါကြောင့်ဘုဖို့တို့နေဦးတော်လည်းကြီးမှာဖျားသခင်လို့ဘုဖို့ကဒန်းတူကိုးကွယ်ရမယ်လို့ဘာကြောင့်ခဏခဏပြောနေတာလဲဆိုအရေးပါလုံးလို့အရေးကြီးလုံးလို့ပြောနေတာဘုဖို့တို့ပြည်သူတွေဘုဖို့ပြောတိုင်းမယုံနဲ့ကိုအောင်းနှောင်းနဲ့ကိုဟုတ်သလားလို့စဉ်းစားကြည့်တွေးခေါ်ကြည့်ဒီဖုန်ကြီးပြောတာဟုတ်သလားစဉ်းစားကြည့်အဖြေပေါ်လာလိုက်မယ် ဒါကြောင့်ဒီຫນွေဥတော်လည်းကြီးမှာ PDF မှာတပါ
ก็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 
တရားတွေဟောပြောပေးနေတယ်တည်င်းတွေပို့ချပေးနေတယ်တည်င်းတွေပြောပြပေးနေတယ်ဒါအရန်ထိရောက်တယ်လीအာအရန်ကိုထိရောက်တာ88 92အဲ့တော့အဲ့လိုလုံးလို့မရဘူးကဲအခုဘုံဘုံတို့ဒီလိုနေဦးတော်လိုင်းတရားတွေဟောပြပေးနေလို့ပြည်သူတွေအများကြီးသိတယ်ပြည်သူတွေရဲ့အုံနောက်တွေအများကြီးဖွံ့ဖြိုးတိုးတက်တယ်ဉာဏ်တွေပွင့်လာတယ်စင်ကျင်တုံးတရားတွေအများကြီးတိုးတက်လာတယ်အဲ့ဒါအင်တာနက်ရဲ့စွမ်းပကားတွေပဲအင်တာနက်ရဲ့ထိရောက်မှုတွေပဲဒါအသက်အရေးပါတယ်ပေါ့နော်ဘုံဘုံတို့နောက်တစ်ခုကအင်းလေးတိုက်ပွဲမှာ PDF 6ဦးကြဆုံးပြီးတော့မှလက်နက်ခဲရန်နေတဲ့အတူတူ PDF 8ဦးအဖမ်းခံရရတယ်။ဒါကြောင့်ဖဖို့ဟိုတန်ဒီကပြောလိုက်ပါတယ်။တောင်ကြီးအင်းလေးဆိုတာ။အော်ရှမ်းပြည်နယ်တောင်ပိုင်းမှာ PDF တွေလည်းမရှိဘူးကွာ။မတို့ UG တွေလည်းမရှိဘူးကွာ။နေဦးတော်လည်းရေးတဲ့ကိုမပါဝင်ဘူးလားမသိဘူးကွာဆိုပြီးတော့ဒီလိုဖဖို့တို့ထင်ကောင်းထင်မိတယ်ပေါ့နော်။ချမ်းမြေနယ်တောင်ပိုင်းဆိုတာ RCSS ဘောမရဲ့နေမြေလားကွာ။ဘာလို့ PDF အတန်ကြီးလည်းမကြောက်ဘူးကွာ။ UG အတန်ကြီးလည်းမကြောက်ဘူးကွာ။အဲ့ဒီလိုစိတ်အားငယ်မိတယ်။အခုကြည့်လေချမ်းမြေနယ်တောင်ပိုင်းအင်းလေးလို့ကပအမွေနှစ်နေရာကြီးမှာဖိုးဖိုးတို့ပြည်သူတွေနဲ့တသွေးတဲ့တသားတဲ့ PDF တွေရှိနေတယ် UG တွေရှိနေတယ်။အခုဖိုးဖိုးတို့ PDF တွေ UG တွေ6ရောက်တိုက်ပွဲကြသွားတယ်8ရောက်လက်နက်တွေနဲ့ဖတ်ခံလဲရတယ်။ဒါကြောင့်တောင်ကြီးအင်းလေးဟာကမ္ဘာအမွေနှစ်တွေမကပါဘူး။ဖဖို့တို့ပြည်သူတွေရဲ့ရင်ထဲနှလုံးသားထဲမှာတောင်အမွေနှစ်တွေဖြစ်သွားပါပြီ။တောင်ကြီးအင်းလေးမှာငါတို့ PDF တွေရှိတယ်ဟာ။တောင်ကြီးအင်းလေးမှာငါတို့ UG တွေရှိတယ်ဟာ။အခုတိုက်ပွဲမှာတက်ပြီးလဲရပြီ။ဟော။တိုက်ပွဲမှာငါတို့အရှင်လက်လက်ဖတ်ခံလဲရပြီ။ဒါကြောင့်တောင်ကြီးအင်းလေးဆိုတာဟာငါတို့ပြည်သူတွေနဲ့တသွေးတဲ့တသားတဲ့တမြေတဲ့တရီတဲ့ထိဆက်နေတဲ့နယ်မြေတွေပါလားငါတို့ပြည်သူတွေအားကိုးနေရတဲ့ငါတို့ပြည်သူတွေတန်ဖိုးထားရတဲ့နေရာပါလားဆိုတာဖဖို့တို့သိခွင့်ရတယ်ပေါ့နော်ဒါကြောင့်တောင်ကြီးအင်းလေးကိုပြစ်မထားပါနဲ့တောင်ကြီးအင်းလေးကိုပြည်သူတွေရဲ့နှလုံးသားထဲမှာထည့်ထားပေးပါတရီရပေးပါPDF တွေ UG တွေအခုပေးဆက်လဲရပြီဖန်ခံလဲရပြီပေါ့နော်ဒါကြောင့်တောင်ကြီးအင်းလေးမှာရှိတဲ့ပြည်သူတွေ UG တွေ PDF တွေကိုဖဖို့လို့ပြည်သူတွေရဲ့နှလုံးသားထဲမှာရှိနေပါတယ်ဆိုတာကိုဖဖို့ဒီနေရာကနေပြီးတော့ပြောကြားလိုက်တယ်ပေါ့နော်